မင်္ဂလာပါခင်ဗျရန်ကုန်ခေတ္တကနေဒီကနေ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ကချင်ပြည်နယ်ကအကြံဖက်စစ်ကောင်စီရဲ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်မှာစစ်ကူရောက်ရှိနေတဲ့တပ်မ33ကတပ်ရင်းမှုဒုဗိုလ်မှူးကြီးနိုင်နိုင်ဝင်းအပါအဝင်စစ်ကောင်စီတပ်သား6ဦးဟာရှေ့တန်းမှာလက်နက်ကြီးထိမှန်ပြီးတော့အသီးသီးသေကုန်ကြပြီးနာရေးမသာချအာတုပကိုဧပြီလ15ရက်နေ့ကပြုတ်လုသွားတယ်ဆိုပါတယ်အကြံဖက်စစ်ကောင်စီကကချင်ပြည်နယ်ကိုဖျက်လေးဖျက်စနစ်နဲ့ကုံစီစီးဆင်းမှုကိုဖျက်တော့ဖို့လျှို့ဝှက်ညွန်ကြားစာထုတ်လိုက်ပြန်တဲ့သတင်းပါဝင်ဒီနေ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့ကချင်ပြည်နယ်ကအကြံဖက်စစ်ကောင်စီရဲ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်မှာစစ်ကူရောက်နေတဲ့တပ်မ33ကတရင်မှုဒုဗိုလ်မှူးကြီးနိုင်နိုင်ဝင်းအပါဝင်စစ်ကောင်စီတပ်သား6ဦးဟာရှေ့တန်းမှာလက်နက်ကြီးထိမှန်ပြီးတော့အသီးသီးသေကုန်ကြပြီနာရေးမသာချအတုပကိုဧပြီလ15ရက်နေ့မှာလှုပ်သွားတယ်လို့သူတို့နဲ့နှီးဆက်တဲ့မိတ်ဆွေတွေကပြောပါတယ်ဧပြီလ14ရက်နေ့ကကြေပြည်နယ်မှာရှိတဲ့အကြံဖက်စစ်ကောင်စီရဲ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်ဂွင်မှာစစ်ကူစစ်ကြောင်းဖြစ်ရောက်နေတဲ့တပ်မ33ကတရင်မှုဒုဗိုလ်မှူးကြီးနိုင်နိုင်ဝင်းဦးဆောင်တဲ့စစ်ကြောင်းဟာရှေ့တန်းဖတ်တဲ့အချိန်တော်လန်ရေးတပ်တွေကပစ်လိုက်တဲ့လက်နက်ကြီးကြီးဟာအဲ့ဒီဒုဗိုလ်မှူးကြီးနိုင်နိုင်ဝင်းနဲ့သူ့တပ်သားတွေအပေါ်ကိုတဲ့တဲ့ကြရောက်ပောက်ကွဲပြီးဒုဗိုလ်မှူးကြီးနိုင်နိုင်ဝင်းအပါဝင်စစ်သား6ဦးဟာအသီးသီးသေကုန်ကြတယ်ဆိုပါတယ်အဲ့ဒီလိုသေသွားတဲ့ဒုဗိုလ်မှူးကြီးနိုင်နိုင်ဝင်းဆိုတဲ့သူဟာစစ်တပ်ကတော့အပစင်45ကျောင်းစင်းဖြစ်ပြီးယာရုတုံးနဲ့တပ်မ33ကိုပြောင်းလာတာဖြစ်တယ်လို့သူဦးလေးကဗိုလ်မှူးကြီးမောင်ဆန်းဆိုသူဖြစ်ပြီးစစ်တပ်ကတော့အပစင်29ကဖြစ်တယ်ပြင်အငိမ့်စားယူပြီးတော့ Royal Chamberlain Company ထောင်ထားတာဖြစ်တယ်လို့သူရတူဒုဗိုလ်မှူးကြီးနိုင်နိုင်ဝင်းသေသွားတာကိုဓာတ်ပုံတွေနဲ့တကွသူ့ဦးလေးကိုတိုင်လူမှုကွန်ရက်မှာတင်ထားတာဖြစ်တယ်လို့သူတို့နဲ့နှီးဆက်တဲ့မိတ်ဆွေတွေကပြောထားပါတယ်။အဲ့ဒီဒုဗိုလ်မှူးကြီးနိုင်နိုင်ဝင်းသေဆုံးတဲ့အချိန်မှာတော့သူ့မှာဇနီးနဲ့သားသမီးကြံရင်ခဲ့ပြီးနာရီကိုဧပြီလ15ရက်နေ့ကပြုတ်လုသွားတယ်လို့လည်းသိရပါတယ်ခင်ဗျ။တစ်ဖက်မှာတော့အကြံဖက်စစ်ကောင်စီကကချင်ပြည်နယ်ကိုရင်ရန်နီယာ73စီဆန်ဘီလက်မြင်းနဲ့စောက်လုံရေးသုံးပစ္စည်းတွေတည်ယူခွင့်ပိတ်ပင်ပြီးဖြက်လေးဖြက်စနစ်နဲ့ကုံစီစီးဆင်းမှုကိုဖြတ်တောက်ဖို့လျှို့ဝှက်ညွန်ကြားစာထုတ်လိုက်ပြန်ပါလေ။အဲဒီစကောင်စီရဲ့လျှို့ဝှက်ညွန်ကြားစာမှာကချင်ပြည်နယ်အတွင်းကိုစစ်ရန်နီယာရင်73စီးဆန်ဘီလက်မြင်းနဲ့ဆောက်လုပ်ရေးသုံးပစ္စည်းတွေကိုသူတို့တတ်မှတ်ထားတဲ့ခွင့်ပြုစာမူရင်းနဲ့သာတည်ခွင့်ရှိပြီးစစ်ဆေးရေးကိတွေမှာလည်းစနစ်တကျစစ်ဆေးဖို့နဲ့ဖြတ်တန်းမှုအခြေအနေတွေကိုအချိန်နဲ့တပြေးညီတင်ပြဖို့တွေကိုပါရေးထားပါလေ။ဒါပြင်အဲ့ဒီစစ်စေးရဲဂိတ်တွေကိုဖျက်တမ်းလာမဲ့မော်တော်ယဉ်တွေဟာစစ်ကောင်စီရဲ့ခရိုင်ရဲတပ်ဖွဲ့မှုစီကနေခွင့်ပြုချက်ယူပြီးမှစေလွတ်ဖို့နဲ့ကချင်ပြည်နယ်ရဲတပ်ဖွဲ့ရုံကိုပါသတင်းပို့ရမယ်ဆိုပြီးတော့လေညွန်ကြထုတ်ပြန်ထားတယ်လို့သိရပါတယ်။ကချင်ပြည်နယ်ဘက်မှာစစ်ကောင်စီကဖျက်လေးဖျက်စနစ်နဲ့ဒေသခံပြည်သူတွေရော့တော်လန်ရဲတပ်တွေကိုပါအင်အားကြီးနဲ့တွားအောင်ဆိုတဲ့အကြံစီနဲ့ကုံစီစီစဉ်မှုကိုပြတ်တောက်အောင်လျှို့ဝှက်ညွန်ကြစာထုတ်ပြီးတားဆီးဖို့လုပ်နေတာဖြစ်တယ်လို့လေရဲသတင်းရင်းမြစ်ကပြောထားပါတယ်ခင်ဗျ။ဒီတခါဆက်ချင်တာကတော့အကြံဖက်စကောင်စီကဒီကနေ့မြန်မာနစ်ဆန်တရက်နေ့မှာနိုင်ငံတော်အချင်းတောင်တွေကအချင်းသူအချင်းသား3,303ဦးကိုပြစ်ဒဏ်လွန်ငိမ့်ခွင့်ပြုလိုက်တယ်လို့ထုတ်ပြန်ကြေညာလာပါတယ်။အဲ့ဒီလိုလွန်ငိမ့်ခွင့်ပြုလိုက်တဲ့အချင်းသူအချင်းသားတွေကိုရဇွေကျင့်ထုံးဥပဒေပုံမှန်401ပုံမှန်ခွဲ1အရနောက်တစ်ကြိမ်ပြစ်မှုထပ်မံကျူးလွန်ရင်အဲ့ဒီပြစ်ဒဏ်အပြင်အခုကြားခံမှုကြံနေတဲ့ပြစ်ဒဏ်တွေကိုပါဆက်လက်ကြားခံရမယ်ဆိုတဲ့စီကံချက်နဲ့ပြစ်ဒဏ်လွန်ငိမ့်ခွင့်ပြုလိုက်တဲ့ဆိုပြီးကြေညာထားတာပါ။ဒါပြင်ဒီကနေ့လွန်ငိမ့်ခွင့်ပြုတ်လိုက်တဲ့အထက်မှာနိုင်ငံသားအချင်းသူအချင်းသား10ဦးလဲပါဝင်ပြီးတော့နိုင်ငံရေးအချင်းသားဘလောက်ပါဝင်နေဆိုတာကိုတော့အတိအကျမသိရသေးပါဘူး။တစ်ဖက်မှာလဲနိုင်ငံတော်ဤနိုင်ငံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်နဲ့သမရဦးဝင်းမြင့်တို့ကိုအချင်းတောင်တွေကနေနေရာပြောင်းရွှေ့လိုက်တဲ့ဆိုပြီးအကြံဖက်စကောင်စီရဲ့ပြောခွင့်ရအကြံဖက်ဇော်မင်းထွန်းကမီဒီယာတချို့ကိုပြောဆိုထားပါသေးတယ်ခင်ဗျ။တစ်ဖက်မှာတော့စကိုင်းနဲ့မကွေးတိုင်းမှာရှိတဲ့တိုက်ပွဲဝင် PDF ရဲဘော်တွေကိုဦးစားပေးအာရုံစိုက်ဖို့အင်ဂျီဆိုရကိုကင်းနီပြည်လူမျိုးပေါင်းစုံပြည်သူလူမျိုးရေးတပ်ဦးကလလာတက်ကနေကြီးညာချက်ထုတ်ပြန်ပြီးတိုက်တွန်းလိုက်ပါတယ်။ဧပြီလ16ရက်နေ့မှာကြာရောက်တဲ့အမျိုးသားညီညွတ်အစိုးရအဖွဲ့ဖွဲ့စည်းခြင်း3တင်ပြည့်အခမ်းအနားကိုပေးပို့တဲ့တဝင်းလွန်မှာကင်းနီပြည်လူမျိုးပေါင်းစုံပြည်သူလူမျိုးရေးတပ်ဦးကလလာတက်ကထည့်သွင်းပြောကြားခဲ့တာပါ။အမျိုးသားညီညွတ်အစိုးရအင်ဂျီအနေနဲ့တစ်ခုလုံးအရေးပြင်းဒစိတ်တစ်ပိုင်းကိစ္စတွေကိုပါလက်တွေ့ဆောင်ရွက်အကောင့်ထဲပေါ်တဲ့အခါမှာအချင်းနေနဲ့လိုအပ်ချက်အပေါ်မူတည်ပြီးဦးစားပေးမှုမှန်ကန်စေခြင်းနဲ့အပြင်စကိုင်းတိုင်းမကွေးတိုင်းတို့နဲ့ပတ်သက်ပြီးထိုက်တဲ့နဲ့ဦးစားပေးမှုနဲ့အာယုံဆိုင်မှုကိုပြုလုပ်စေလိုတယ်လို့လည်းပြောထားပါတယ်။ညီအနေအထားအရရန်သူပတ်ချလဲဝိုင်းနေပြီးရိတ်ခါဆေးဝါးလက်နက်ခဲယံစုပ်လန်းတက်လန်းစတဲ့နှိုင်းရှင်ချက်အရ
စည်ရစည်ရစိန်ခေါ်မှုပုံမှုများပြတဲ့ဇဂိုင်းနဲ့မကွေးကတိုက်ပွဲဝင် PDF ရဲဘော်တွေအတွက်စိုးရိမ်မကင်းဖြစ်ရတယ်လို့လဲကလလာတရဲ့ထုတ်ပြန်ချက်မှာဆိုထားပါတယ်။အဲ့ဒီအတွက်အယွန်ဂျီနေနဲ့ဇဂိုင်းနဲ့မကွေးဘက်ကိုအရင်ကထက်အာယုံစိုက်မှုပုံမှုထားရှိပေးဖို့ကိုလဲတိုက်တွန်းအကြံပြုခြင်းပါတယ်လို့ဂီနီပြည်လူမျိုးပေါင်းစုံပြည်သူလူမျိုးရေးတဦးကလလာတကထုတ်ပြန်တိုက်တွန်းထားပါတယ်ခင်ဗျ။တစ်ဖက်မှာတော့ရန်ကုန်မြို့ကအင်းစိန်ဖော့ကန်လှိုင်းတရဗဟန်းစတဲ့မြို့နယ်တွေကနေရာ၄နေရာမှာမနေ့ကညပိုင်းနဲ့ဒီကနေ့မနက်ပိုင်းဘုံပေါက်ကွဲမှုတွေဖြစ်ပွားခဲ့တယ်လို့ဒေသခံပြည်သူတွေနဲ့တော်လှန်ရေးတပ်တွေကပြောပါတယ်။ဧပြီလ16ရက်နေ့ဖြစ်တဲ့မနေ့ကည9နာရီခွဲလောက်မှာလှိုင်းတရမြို့ငါးထိပ်မှာရှိတဲ့လှိုင်းတရမြို့မှာရဲစခန်းကိုဒက်ရှဲရိုအဖွဲ့ကနေလက်ပစ်ဘုံနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တယ်ဆိုပါတယ်။အလားတူဧပြီလ16ရက်နေ့ဖြစ်တဲ့မနေ့ကညနေပိုင်းမှာလည်းအင်းစိန်မြို့နယ်ကအကြံဖက်စစ်ကောင်စီတောက်တိုင်ကညနာရုံကိုလည်းဖောက်ခွဲတိုက်ခိုက်ခဲ့သေးတယ်လို့ဒုက္ကဒအာဘန်ဖို့စ်အဖွဲ့ကပြောထားပါတယ်။ဒါ့အပြင်ဒီကနေ့ဧပြီလ18ရက်နေ့မနက်8နာရီကျော်လောက်မှာလေဖောက်ကန်ရက်ကွက်အနီးမှာတစ်ကြိမ်ဗဟန်းမြို့နယ်နဲ့ရန်ကုန်မြို့နယ်အစက်ကရန်ကုန်ပြည်ဒဲရေးဝင်ကြီးဌာနရုံမှာတစ်ကြိမ်ဘုံပေါက်ကွဲမှုတွေဖြစ်ပွားခဲ့တယ်လို့ဒေသခံပြည်သူတွေကပြောထားပါတယ်ခင်ဗျ။ဟုတ်ကဲ့ဒါကတော့ရုံခစ်တက်ကနေဒီကနေ့နေ့လေကင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ